But if I lay down and I play dead and I stay dead, maybe you'll get sick of being the monster out of my head, under my bed. Think you're something out of my nightmares, standing right there. But if I lay down and I play dead and I stay dead. အားလုံးပဲမင်္ဂလာပါချက်မဲ့စားမဲ့ channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ပုံမှန်စားနေကြအရသာတွေနဲ့ကွက်ထွက်သွားစေဖို့အတွက်ကြက်ဥမဆလာစီပြန်လေးကိုအိန္ဒိယစတိုင်လေးချက်ပြထားပါတယ်ဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ချက်မဲ့စားမဲ့ channel ကိုလည်း subscribe နှိပ်ပြီးတော့နောက်ထပ်ဗီဒီယိုအသစ်တွေတင်နိုင်သိရအောင်လို့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါဦးနော်ကဲဒီလိုဆိုရင်တော့ကြက်ဥမဆလာစီပြန်ချက်ဖို့အတွက်ပြင်ဆင်လိုက်ရအောင်ပထမဦးဆုံးကိုင်မိသားကြက်ဥကိုဆေးဖို့အတွက်စားနနွင်းမုံတံမြာရည်တို့ကိုအသုံးပြုပါမယ်ဒီလိုအရာတွေကိုအသုံးပြုပြီးဆေးကြောတာဟာကြက်ဥမှာရှိတဲ့မကောင်းတဲ့အညစ်အကြေးတွေနဲ့အနံ့သက်တွေကိုဖယ်ရှားပစ်ဖို့အတွက်ပဲဖြစ်ပါတယ်အားလုံးထည့်ပြီးသွားပြီဆိုရင်တော့အနံ့သက်တွေနဲ့အညစ်အကြေးတွေထွက်သွားဖို့အတွက်နာနာလေးစုပ်နေပေးရပါမယ်အားလုံးနှံ့ဆက်အောင်နေပြီးသွားပြီဆိုရင်တော့ရေနဲ့စတင်ဆေးကြောပါတော့မယ်ကျွန်တော်ကတော့ရှိမှ၄ချိန်လောက်ဆေးထားတာဖြစ်တဲ့အတွက်အခုတစ်ချိန်ပဲဆေးပြပါတော့မယ်တငယ်ချင်းတို့ကတော့ညီလက်မပြောင်းမချင်းဒီဗီဒီယိုထဲမှာပြထားတဲ့နီလန်းလေးကိုအသုံးပြုပြီးတော့ဆေးကြောပေးလို့ရပါတယ်ရေစစ်ပြီးပြီဆိုရင်တော့ကြက်ဥတွေကိုစကားလေးထဲမှာထည့်ပြီးတော့ရေစစ်ပေးထားပါမယ်ရေစစ်ထားတဲ့ကြက်ဥလေးတွေကိုစားဟင်းချုံမှုနနွင်းမုံတို့နဲ့နေပြီးတော့ဗီဒီယိုထဲမှာပြထားတဲ့အတိုင်းအထုံးလေးတွေဖြစ်အောင်ထုံးပေးထားပါမယ်Never really know just what you want. With you I don't ever feel calm. I can feel the sweat inside my palms. ကြက်ဥမဆလာစီပြန်ရင်ချက်ဖို့အတွက်လိုအပ်တဲ့ပစ္စည်းတွေကတော့ကြက်သွန်ပြူကြက်သွန်နီဂျင်းစပလင်ခရမ်းကျင်သီးပင်စိမ်အယောင်တင်မုန့်နဲ့မဆလာတို့ပဲဖြစ်ပါတယ်ကျွန်တော်ကတော့ကောင်းမကောင်းအိန္ဒိယမဆလာတစ်ခါသုံးအထုံးငယ်လေးကိုအသုံးပြုပေးထားပါတယ်ကြက်ဥချက်ဖို့အတွက်ကြက်ဥကိုပထမဆုံးပြုတ်ပေးဖို့လိုအပ်ပါတယ်။စပလင်နဲ့ဂျင်းကိုဓပြားရိုက်ပြီးတော့ကြက်ဥကိုပြုတ်ပေးပါမယ်။တခုတတိထားရမှာကကြက်ဥပြုတ်ရနေရမှာရေထည့်စရာလုံးဝမလိုအပ်ပါဘူး။စောစောကဓပြားရိုက်ထားတဲ့ဂျင်းနဲ့စပလင်လေးကိုအသုံးပြုပြီးတော့ကြက်ဥပြုတ်ပေးပါမယ်။3မိနစ်လောက်ကြာသွားပြီဆိုရင်တော့ကြက်ဥထဲမှာရှိတဲ့စီနဲ့ရေတွေထွက်လာခဲ့ပါပြီဒီလိုဆိုရင်တော့ကြက်ဥတွေကိုအထက်အောက်နှက်ဆက်သွားအောင်လို့မှွေပေးရပါမယ်နောက်ထပ်3မိနစ်လောက်နေရင်တော့ဂျင်းနဲ့ဇပလင်နဲ့ကိုအသုံးပြုပြီးပြုတ်ထားပေးတာဖြစ်တဲ့အတွက်ဟင်းအနံလေးလည်းမှွေလာပြီကြက်ဥလေးတွေလည်းနူးလောက်ပြီဆိုရင်တော့ကြက်ဥကိုအရေးသက်သက်အဖက်သက်သက်စီခွဲထုတ်ပေးထားပါမယ်ကဲဖယ်ထုတ်ပြီးသွားပြီဆိုရင်တော့စီတက်ဖို့အတွက်ဂျင်းကြက်သွန်ပြူကြက်သွန်နီအယောင်တင်မုံတို့ကိုရောထောင်းပေးထားပါမယ်ဇပလင်ကိုလည်းဓားပြားလေးရိုက်ထားပေးပါမယ်ဟင်းအနှစ်အတွက်ခန်းကျင်တီကိုလည်းပပလေးစီလှီးပြီးတော့ထည့်ပါမယ်စီပူလာပြီဆိုရင်တော့စနွေးမုံနဲ့ငယ်ထည့်ပါမယ်စနွေးမုံလေးတွေကြက်ပြီဆိုရင်တော့စောစောကထောင်းထားတဲ့မြုပ်သည့်အနှစ်တွေကိုထည့်ပေးပါမယ်စက်သွန်လေးတွေအနှဲငယ်လွန်းလာပြီဆိုရင်တော့စောစောကဓားပြရိုက်ထားတဲ့ဇပလင်ကိုထုံးပြီးတော့ထည့်ပေးပါမယ်ပြီးရင်တော့မဆလာကိုပါတခါတည်းတဝက်လောက်ထည့်ပေးထားပါမယ်
စီတက်နံလေးမွေးလာပြီဆိုရင်တော့ပပလိထားတဲ့ခရမ်းညင်သီးတွေကိုထည့်ပေးပါမယ်ခရမ်းညင်သီးလေးတွေလိမ့်သွားပြီဆိုရင်တော့စောစောကဖယ်ထားတဲ့ကြက်ဥကိုထည့်ပြီးတော့လုံပေးပါမယ်အားလုံးနှမ်းဆက်အောင်လုံပြီးသွားပြီဆိုရင်တော့ကြက်ဥပြုတ်ရဲ့အနှဲငယ်ကိုထည့်ပေးပြီးတော့3မိနစ်လောက်တည်ပေးထားပါမယ်3မိနစ်လောက်တည်ပြီးသွားပြီဆိုရင်တော့နောက်ထပ်ကြံရှိတဲ့ကြက်ဥပြုတ်ရည်ကိုထပ်ထည့်ပြီးတော့3မိနစ်လောက်ထပ်ထည့်ပေးပါမယ်အားလုံးပြီးသွားပြီဆိုရင်တော့စောစောကကြံတဲ့မဆလာတစ်ဝက်ကိုအုပ်ပြီးတော့အသင့်စားသုံးလို့ရပါပြီခုလိုအစားဆုံးကြည့်ရှုပေးတဲ့တငယ်ချင်းအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုသဘောကျနှစ်ချိုက်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe နေပေးခဲ့ပါဦးနော်